အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာဝိုင်းဝိုင်းဒီ channel ရဲ့ရေချိုးဆိုပါတယ်ဗီဒီယိုမစတင်ခင်မှာကျွန်တော်ရဲ့ ဒါဆိုရင်ကျွန်တော်ဗီဒီယိုတက်တွေတင်တဲ့တကယ်ကြီးတို့လေးလာလို့ရမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ခုပြောပြရမှာတော့ဒီဖုန်းထဲမှာ ပြည်စိုးတခါမှဖွင့်ရသေးတဲ့ဖုန်းတွေဆိုရင်စာဝန်ဝင်ချင်းဆိုရင်တော့ကျွန်တော်တို့တွေဝင်လိုက်တာနဲ့ဒီနေရာလေးမှာနည်းနည်းခဏတော့ဆောက်ရပါတယ်ဒါအခုလိုမျိုးတွေ့ရပြီဆိုရင်ကျွန်တော်တို့တွေကျွန်တော်ပြပေးတဲ့နေရာလေးကိုအဲ့မှာကျွန်တော်ချက်နှိပ်ပြီးတော့ကျွန်တော်တို့အကောက်တက်ကျွန်တော်ထည့်ရမှာဖြစ်ပါတယ်ဒီမျိုးစာပေါ်လာရင်တော့အပေါ်ဆုံးကစာလေးကိုချက်ရွေးပြီးလိုက်ပါကျွန်
ဒါဒီလိုမျိုးပေါ်လာရင်ကျွန်တော်တို့နာမည်ကိုကျွန်တော်တို့နှစ်ဆင့်ထည့်ပေးရမှာဖြစ်ပါတယ်เนาะမိမိရဲ့နာမည်ကိုဒါအပေါ်အောက်ခွဲပြီးတော့နာမည်ကိုနှစ်ဆင့်ရေးပေးရမှာဖြစ်ပါတယ် နံပါတ်5အပေါ်အောက်20ခွဲရွေးရေးလိုက်ပါမိမိကျန်တဲ့တန်းနံပါတ်ကိုထည့်ပြရပါတယ်ပြီးတော့ရင်ဒီနေ့ဆိုတဲ့ကျွန်တော်ပြတဲ့စာတန်းလေးပြရအောင်လေးကိုကျွန်တော်တို့ချက်နှိပ်ပြီးတော့ကျွန်တော်တို့တွားမှာဖြစ်ပါတယ်ဒီနေ့မှာကျွန်တော်တို့ငွေ ละยะคุณเนี่ยโอ้ยยืมมาဖြစ်ပါတယ်ဒါမိမိจ้างเนี่ยตั้งเนี่ยละโอ้ยยืมပါပြီးရရင်ကျွန်တော်တို့ဒီမှာရရွှေပါဒါမိမိအမှန်ကန်ထည့်လိုက်ရပါတယ်ဒါမိမိจ้างเนี่ยตั้งเนี่ยခုနှစ်ထည့်ပါရလာခုနှစ်ကိုဒီမှာနောက်ဆုံးကတော့ခုနှစ်ထည့်ပါပြီးရရင်တော့ဒီမှာကျွန်တော်ပြပေးတဲ့စာတန်းလေးနှိပ်ပြီးတော့ဒါရောက်ကြလေးမင်းကလေးတစ်ချက်ယူပါเนาะအဲ့မှာရောက်ကြလေးမင်းကလေးတစ်ချက်ယူလိုက်ပါ ပြီးဆိုရင်တော့ဒီနှိပ်လေးကိုနှိပ်လိုက်ပါကျွန်တော်ပြတဲ့စာတန်းအပြလေးကိုနှိပ်ပြီးတော့တစ်ချက်ဆက်သွားလိုက်ပါမြန်မာပြောရင်ကျွန်တော်တို့တွေဒါမိမိထဲနဲ့နာမည်နာမည်တွေရှိနေတဲ့ရောက်ဒီလိုအခုလိုနဲ့သူနှစ်ပေးတဲ့နာမည်တွေပဲကျွန်တော်ထည့်ရမှာဖြစ်ပါတယ်သူဒီမှာနာမည်နှစ်ခုပေါ်ဆုံးမှပြပါတယ်အဲ့နာမည်နှစ်ခုမိမိကျန်တဲ့နာမည်တစ်ခုဒါသုံးယူနိုင်ပါတယ်မိမိကျန်တဲ့နာမည်
ျွန်တော်ယူလိုက်မယ်ပြီးကြရင်ဒီနှိပ်စာတန်းလေးကိုနှိပ်ပြီးတော့သွားမယ်သွားလိုက်ပြီးဆိုရင်ကျွန်တော်လေပတ်စောထက်နေရာကိုကျွန်တော်ရောက်มาဖြစ်ပါတယ်အဲ့နေရာနေကျွန်တော်တို့နှိပ်ပြီးတော့သွားလိုက်ပြီးဆိုရင်အဲ့မှာကျွန်တော်တို့ password ရှက်ထည့်ပြရမှာဖြစ်ပါတယ်။ဟောမှာ password ထည့်မယ်ကျွန်တော်တို့ဒီ password ကိုကျွန်တော်တို့အပေါ်အောက်နှစ်ခုကိုကျွန်တော်အနည်းဆုံး၈လုံးထည့်ရမှာဖြစ်ပါတယ်။အပေါ်အောက်အတူတူပဲထည့်ရမှာနော်။ password ကိုအပေါ်အောက်အတူတူပဲထည့်ရဒီ name ဆိုနေကျွန်တော်ပြတဲ့စာတန်းလေးကိုနှိပ်ရထပ်သွားမှာဖြစ်ပါတယ်။ဒီအပေါ်အောက်ကျွန်တော်ထည့်လို့ထည့်ပါအနည်းဆုံး၈လုံးထည့်ရမှာဒီကံဒီနေရာရောက်လိုက်ပြီဆိုရင်ကျွန်တော်တို့ဟိုကျွန်တော်ပြတဲ့စာတန်းလေးကိုကျွန်တော်တစ်ချက်နှိပ်ရထပ်သွားမယ်ကျွန်တော်ပေါ်လိုက်စင်ဒီနှိပ်နှိပ်မယ်ကျွန်တော်ပြတဲ့စာတန်းလေးကိုပဲနှိပ်ရသွားမယ်ဒါလို့ပေါ်လိုက်စင်ဒီမှာစာတန်းပြလေးကိုကျွန်တော်ပြတဲ့စာတန်းလေးကိုနှိပ်ရတစ်ချက်ထပ်သွားမယ်အရှိဟုတ်ဝေဒူပေါ်လိုက်ဟောအောက်ဆုံးထိဆွဲချပြီးတော့ကျွန်တော်ပြတဲ့စာတန်းလေးကိုပဲတစ်ချက်နှိပ်ပြပါအဲစာတန်းပြလေးနှိပ်တယ်ပါ
Google Play Store ဒါဖုန်းထဲမှာဒါ Gmail ကထည့်ပြီးသားလည်းဖြစ်သွားပါတယ် Play Store လည်းတခါလည်းဖွင့်ပြီးသားလည်းဖြစ်သွားပါတယ်ဒါ Gmail ကလည်းဖွင့်ပြီးတော့ဒါ Play Store လည်းတခါလည်းအသုံးပြုလို့ရပါပြီဒါဆိုတော့ခုနအားလေးနှိပ်လိုက်တာနဲ့ကျွန်တော်တို့ဒါ Gmail ရော Play Store ရောတခါလည်းနှစ်ခုလုံးဖွင့်ပြီးသားဖြစ်သွားပါတယ်အခုဒီလိုမျိုးစာတမ်းလေး Play Store စသဖွင့်ရင်ပေါ်လာရင်ကျွန်တော် ပြနေစာတန်းလေးကိုကျွန်တော်ချက်ပြနှိပ်ပါပြီးဒီကျွန်တော်ပြတဲ့ဒီမျိုးနိုးဆုံးတဲ့နေရာလေးပဲနှိပ်ပါဟုတ်ပြီဒါဆိုရင်တော့ဒီမှာကျွန်တော်တို့ဒီ အားသင်ငယ်ချင်းတို့အားလုံးလည်းကျွန်တော်လုပ်ပြီးပြတဲ့နေဒီတိုင်းလုပ်ရင်တော့အားလုံးပဲအဆင်ပြေကြပါစေ။ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နှစ်တက်တယ်ဆိုရင်တော့ like share subscribe လေးလုပ်ပြီးတော့အားပေးကြပါအောင်လို့ထပ်ပြီးတော့တောင်းဆိုပါလဲ။